2025ထိုးထူရွေးကောက်ပွဲမှာမီဒီယာသမားတွေသတင်းလုံလစွာယူနိုင်ဖို့ကဏ္ဍချက်တွေရှိနေတယ်လို့ပြည်တွင်းအခြေစိုက်သတင်းမီဒီယာသမားတွေကပြောဆိုလိုက်ပါတယ်။ဥပမာမုံကသတင်းပေးပို့ထားတာပါ။2025ထိုးထူရွေးကောက်ပွဲမှာမီဒီယာတွေသတင်းယူဖို့အတွက်ပြည်သူ့ရွေးကောက်ပွဲကော်မရှင်ကထုတ်ပြန်လိုက်တဲ့ပေါ်သတင်းမီဒီယာအဖွဲ့အစည်းတချို့ကအခုလိုပြောဆိုလိုက်တာပါ။ရွေးကောက်ပွဲမှာသတင်းသမားတွေဘလောက်လွတ်လပ်ပြီးသတင်းရယူနိုင်မလဲဆိုတဲ့ဟာကတော့ဟိုရေပြာအပြင်တော့ဥပဒေကြောင်းအရာတော့ဟိုတိုင်းနာတစ်ခုတည်းလွတ်လပ်မှုရှိတယ်ပေါ့နော်အာမကန်ချက်ရှိတယ်ယူလူကွင်းရှိတဲ့နေရာတွေမြေကွင်းရှိတဲ့နေရာတွေအဲ့လိုဟာတွေတော့ရှိတယ်ဟိုသူပေမဲ့အဲ့လိုပြောလိုက်လို့ဟိုကြိုက်တဲ့နေရာသွားကိုတရင်ယူတာပဲဆိုလုံးဝအန်ရမဖြစ်ဘူးလို့တော့ပြောလို့မရဘူးတရင်သမားတွေပါတီတွေနဲ့ပတ်သက်တဲ့ဟိုအဝတ်အစားတို့အသုံးဆောင်တို့အဲ့ဒီအရာုံတို့အဲ့ဒါတွေနဲ့ပတ်သက်တဲ့ဟာတွေသတိထားပါဂျားနေတဲ့အဝတ်အစားတွေအဲ့ဒီဘယ်ပါတီတွေမှမဆိုင်တဲ့ဟိုအဲ့လိုသင်္ကေတတွေမဟုတ်တဲ့ဟာမျိုးတွေအဲ့လိုဟာမျိုးတွေဝတ်စာဘိုးအတုံးဆောင်နေလဲအဲ့လိုမျိုးနေဖို့နောက်တစ်ခါတော့ဟိုသတင်းလိုက်တဲ့နေရာမှာလဲအဲ့လိုပါတီရကားတွေနဲ့တို့ပါတီရဟိုနေနေနေဟိုမသွားဖို့လဲအရေးကြီးတယ်အဲ့ဒါတွေကဟိုစစောပြောသလိုဟိုတနည်းအားဖြင့်ကျန်းဖက်မှုတို့ဘာလို့ရုံးဆန်ကတ်တို့မဖြစ်ရင်တော့ကိုအန်ဒီယံမရှိဘူးသို့တော့ကိုရဲ့ဟိုဘက်လိုက်တယ်ဆိုရဲအထင်မြင်လွဲမှားခံနိုင်တယ်အဲ့နောက်တစ်ဆင့်စစောလို့အချိန်နေဟိုပို့ပြီးဆိုးွားတဲ့ဟာမျိုးကျန်းဖက်ခံဟိုကျန်းဖက်ဒီရွေးဆန်ကားလို့ဖြစ်တဲ့ဟာမျိုးမှာတော့သတင်းသမားလည်းအဲ့လိုမျိုးပြိပခါတွေမှာကြားညံ့ပါနိုင်တာ။ဒါပြင်ရွေးကောက်ပွဲမှာနိုင်ငံရေးပါတီတွေကြားမကျေလည်မှုတွေလည်းဆီလာနိုင်တဲ့အတွက်သတင်းယူမဲ့မီဒီယာသမားတွေအနေနဲ့ရန်မူခံရမျိုးလည်းရှိပြီးပိုင်နက်ကျူးလိုမှုလိုမျိုးတရားစွဲဆိုခံရမှုတွေလည်းဖြစ်နိုင်တဲ့အတွက်သတိထားဖို့ကိုမီဒီယာသမားတွေကပြီးခဲ့တဲ့ရွေးကောက်ပွဲအတွက်ကြုံနေကိုမူတည်ပြီးပြောဆိုသွားပါတယ်။ဒါမှမဟုတ်ဒီ2015ရွေးကောက်ပွဲကတော့ဒီလိုပေါ့နော်အရင်ရွေးကောက်ပွဲအတွေ့အကြုံကိုမရှိတဲ့သတင်းသမားတွေအဖို့ပို့ပြီးသတိထားရမယ်။ဘာလို့ဆိုအရင်ရွေးကောက်ပွဲအခြေအနေတွေတော့တော်တော်ကိုပြဿနာအများကြီးဖြစ်ခဲ့တယ်သတင်းသမားတွေအမတို့ကိုယ်တိုင်လည်းတော်တော်ပြဿနာဖြစ်ခဲ့တယ်အတင်းဆွဲချတာတွေပါတယ်အဲ့ဒီလိုမျိုးခုံမမီလို့ခုံခူးရိုက်လို့အဲအခုံအတင်းတွန်းချဆွဲချအဲ့လိုမျိုးတွေပေါ့နော်လုံးဝမဝင်ရအောင်တွန်းထိုးကြိတ်အဲ့လိုမျိုးပြဿနာတက်ခဲ့တယ်ဒါပေမဲ့ဒီရွေးကောက်ပွဲမှာတော့သတင်းရယူခွင့်ဆိုတာကိုပေးထားတယ်ဒါပေမဲ့အပြည့်အဝ free and fair မှာမဟုတ်တာဒါကြောင့်မလို့သတင်းလွတ်လပ်ခွင့်အပြည့်အဝမရတဲ့အတွက်တော်တော်သတိထားရမယ်အထူးသဖြင့်ပိုင်နဲ့ကျူးလွန်မှုလိုဟာမျိုးပေါ့နော်ဖြစ်လာနိုင်ွယ်ရရှိတယ်လက်ရှိမှာပြည်ရင်းခြေဆိုင်မီဒီယာတွေအနေနဲ့ရွေးကောက်ပွဲကျင်းပမယ့်နေရာမှာတွားရောက်သတင်းယူဖို့အတွက်သက်ဆိုင်ရာသတင်းဌာနထောက်ခံချက်တွေနဲ့အတူစာနယ်ဇင်းကောက်စီထောက်ခံချက်တွေကိုပါတင်ပြဆောက်ထားရတာဖြစ်ပါတယ်။ဒါပြင်ပြီးခဲ့တဲ့ရက်ပိုင်းတွင် BBC သတင်းဌာနရဲ့သတင်းနဲ့ပတ်သက်ပြီးရွေးကောက်ပွဲကော်မရှင်ကသတင်းထုတ်ပြန်တဲ့အပေါ်နဲ့နိုင်ငံပိုင်မီဒီယာတွေရဲ့မျက်နှာပုံမှာအာဏာရပြည်သူ့သက်ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီအလံတွေပါတဲ့မျက်နှာပုံကိုတင်ခဲ့တဲ့အတွက်အစိုးရအဖွဲ့ပေါ်ပုဂ္ဂလိကမီဒီယာတွေကဝေဖန်မှုတွေထွက်ပေါ်ခဲ့ပါတယ်။ဒီမှာအီမမမော်မှာ